ပေါ်စာတက်ကလေးထောင်းတော်ရခုနှစ်ဆက်တခုမြေတော်တလင်းလာစီနေရန်ကုန်တိုင်းဗဟန်မြို့နယ်မင်္ဂလာစေတမယုံကြီးအပင်ဝယ်ဆင်းကျင်းပါဖြစ်လို့အပ်သည်ညာဦးရန်ဓမ္မသဘင်ခန္ဓာဝယ်မင်္ဂလာတောင်းညွတ်မြို့နယ်မင်္ဂလာစေမိဘများနဲ့ဥဒင်းစိုးတို့အားယေရှုရဲ့တော်လခင်ကိုကြော်တင်စေစာ မိသားစုတို့၏အမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သောပဋ္ဌာန်းယထေသနာတရားတော်ရှင်ဘုန်းတော်သခင်ရှင်တော်မြတ်ဖရာ၏မဟာကရုဏာဂုံကိုအာယုံပြုကာတိကျူးဖတ်ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုယူဆပူဇော်ခြင်းဖြင့်ဒီကနေ့ညဓမ္မသဘင်ခန္ဓာကိုစတင်ကြရအောင် ယောကပ္ပဂောတိဟိပိယပမေယံကာလံကရွန်တော်တိတုကရာနိခေရံကတောလောကဟိတယနာထောနမောမဟာကရုဏိကတ္တတတ။ယောနာထောဝိနိယမြာစွာတတဝါဣ။ချမ်းသာစီးပွားလူလာတောင်းတဂုံပေါင်းခါသဖြင့် နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကမ္ပဂောတိဟိပိဂရေကဘာအရေအတွက်အသင်္ချာတို့ဖြင့်တော်လဲအဘယ်မေယံရေတွေ့တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလံလေးအသင်ချေသိနေကဘာရှိကြသောကာလပတ်လုံး လောကဣတယသတ္တလောကဤအကျိုးစီးပွားအလုံးကအတိတဂရဏိဩစာအသက်ချိလက်အင်္ဂါမေတ္တာကြီးမှသမိသာနှင့်တထာဇနီဆွန်ဉ္ဇီဟုကျက်သီထဘွယ်၅၀အစုအလုံးခဲ့ရင်တော်မူရုပ်ကိုကရွန်တော်ဖျားဖြစ်ရန်ဤတန်ကြိုးကုတ်အထုတော်မူရသည်ဖြစ်၍ ခေရန်လက်ချင်းမြန်လုံးအသက်ဆုံးလည်းရဲ့နှလုံးစေဝံကိုရောဤပင်မညင်းတို့ကတောဘဝတဏ္ဍံချိန်ဖန်များစွာရောက်တော်မူခဲ့ရရှာလိမ့်မည်။မဟာကရုဏိကတ္တတ္တဝါများယင်ဝေသာကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောရတနာထသဝိနည်းများစွာတတ္တဝါဤ ချမ်းသာစီးပွားလိုလာတောင်းတဂုံပေါင်းခါသဖြင့်နာထမြညာထိုးရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြောင်းမှန်ကိုလျော်၍ခရောယုကျိုးရှိခိုးခြင်းသည်အတုဘဝတုစင်စစ်မသွေဖြစ်ပါစေတည်း ခံရတဲ့ဒေသနာအပိုင်းတစ်ဆက်ဖြစ်ဝိပါကတစ်စုံဝိပါကမြန်မာလိုပြန်တော့အကျိုးတရားဝိပါကဆိုတဲ့စကားလုံးကိုလည်းမြန်မာလိုအကျိုးတရားလိုပြန်ဆိုသလိုပါဠိစကားလုံးနောက်လိုက်ပြီးတော့လည်းဝိပဲလို့ပါဠိပြန်ရတယ် ဝိပဿနာရေးတဲ့အခါမှာအတန်လက်ကိုကြည့်မယ်ဆိုလို့ရှိရင်စလုံးပေါင်းမှတ်တတ်တယ်ဝိပါကဆိုတဲ့ပုံမှာကာယိတတ်လိုက်ရုံနဲ့ဝိပါကပါဠိလိုဖတ်တော့ပါးစပ်ပုံအီဒါဒတ်ဖတ်တယ်မြန်မာရေးတန်လေတန်တာလိုက်တော်ဒီတဲ့အခါကျ ဝိပါကဆိုတော့ပါတော့ပြီတော့လည်းပဲဝိပဲလို့ဆိုတဲ့အခါကျဘာကောင်းတာဖြစ်ပါလဲရှေးကစလုံးကိုကြည့်ပြီးတော့ဒါကအမှန်ရဲ့ကြောင်းတဲ့မှုလို့ခေါ်ဆရာမတကားမှာရှိရယ်ရှေးတော့အမှန်ဖတ်တော့အမှန်ဒါပဲလည်းကိုယ်မှာပဲဖြစ်ဖြစ်ဘယ်ဘာသာစကားမှာပဲဖြစ်ဖြစ်ဒီလိုပဲရှိတယ် ညမဘာသာမဟုတ်အခြားဘာသာတွေမှာလည်း ရှင်းတော့
ชีวิตเราต้องย้อนกลับมาอยู่ในหลักฐานไม่ชอบอะไรในเนี่ยอย่างนี้ครับทีเราไม่เยอะเลยพัฒนาตั้งทีช่วงยามาสักก็ยืดเลยแต่มาพักกูยามาสักก็พัฒนาลุกย่อยเป็นภาษาสักก็แบบนี้ยืดเลยแต่พัฒนาไม่ออกเอ็งเลยภาษาสักก็มาเลยไม่ใช่ยายี่เรื่องขาดจาก KNOW ลูกยี่ขาดผ่านได้ขาดจากเป็นโนรุมาผ่านเป็นโนรุผ่านนั่นยุริชิตันเลยดีอยู่จากดูลูกผ่านดีอยู่จากดูเลยบีอยู่ดีจากผ่านบีอยู่ดีจากปวดเป็นอะไรกันมาเลยชิบชิบยาวเลยริชิตันนั่นจะมาดูชีรอกมาขัดออกมาที่มาเนี่ยวิปากะสเลสเราเนี่ยมาโมกิวไรเนี่ยขัดเนี่ยวิเบะเนี่ยขัดเนี่ยกาลาวิเบะนาโกเจที่วิเบะกูขันใจเลยวิปากะโวกันมันรู้จักกูเนี่ยที่มาจะการมาเที่ยวเลยเนี่ยวิปากะวิปากะวิเบะรู้จักไรเนี่ยปัสสาวะจောက်ตัวไปแล้วบาโกนันยောက်แต่เรียกว่าทิชินญาณนี่มาได้ชื่อชื่อตัวก็ชื่อไปแล้วอตันจောင်းได้หมดก็ถ้าตริฐาญาณนี่ก็เปล่าปินสระสกะลงนี่ก็ชื่อปัสสาวะเนี่ยเยชาปินลุปิปิตาตะตะเนี่ยชื่อกะสกลโลกทุกข์แท้ไล่เลยสิอตันจ้องตาได้สิสมมุติติปิงเอาชื่อติสวยติปิงรู้ว่าขอแต่ว่าชื่อนี้ตั้งแท้ไล่เนี่ยตั้งเป็นขึ้นมาตั้งเป็นรู้สึกเวรเลยก็เรียกมาอีวิดาตาเลลินเนี่ยขอยตั้งเป็นรู้ว่าขอดิโลจ้องได้หมดเลยสิเอ้อดูเวรวิปากะวิเวกสระโกมาโกเนี่ยตัตตะเนี่ยตั้วไปแล้วไม่ยินเนี่ยก็วิปากะဆိုတဲ့စလုံးတိုင်းวิปากะวิเวกလို့ရေးအတန်ထွက်တော့วิเวกဒါပြန်วิปากะဆိုတဲ့ပါဠိစကားလုံးကြီးရဲ့အဓိပ္ပာယ်ကဘာလဲမြန်မာလူမျိုးတွေနားလည်နေတာวิปากะဆိုတာအကျိုးတရားမှန်ပါတယ်အကျိုးတရားစကားလုံးရဲ့အတိတ်ကိုပြည့်ပြည့်စုံစုံပြောမယ်ဆိုရင်ဝိပါကဝိဆိုတာလေးကအတိတ်ရဲ့အခုပါကဆိုတာလေးကအတိတ်ရဲ့အခုဝိဆိုတာဒီနေရာမှာမကျူဘူးဆိုတဲ့အတိတ်ရဲ့ရချူချာဒီခုနဲ့ဒီခုသဘာဝချင်းမကျူတာလေးဝိသဘာဝလေးကိုကြာချာနာလေးနဲ့အကြောင်းတရားလေးသဘာဝကြီးပညာချမ်းသာတဲ့အကြောင်းတရားဆိုတာဘာကိုပြောတာလဲဆိုကုသိုလ်နဲ့အကုသိုလ်ကုသိုလ်ကံနဲ့အကုသိုလ်ကံပြီးသဘာဝချင်းမတူဘူးကုသလအနာဝိစ္စဒုက္ခဝိပါကလည်းကုသလဆိုတာအဖြစ်ကင်းတဲ့ကောင်းမြတ်ချမ်းသာပေးတတ်တဲ့အမှတ်လက္ခဏာရှိအကုသမှာတာဝိသဒုက္ခဝိပါကလည်းအကုသိုလ်ကြတော့ပြည့်ရှိရဲ့ဒုက္ခဝိပါကလက်ခံဆင်းရဲတဲ့အကျိုးပေးတယ်ဟောသဘာဝချင်းမတူကြအဲ့ဒီသဘာဝချင်းမတူတဲ့ကံကုရဲ့ပါကအကျိုးလို့ပြောတာအဲ့တော့ဝိပါကဆိုတဲ့စကားလုံးဒီကုသိုလ်နဲ့လည်းဆိုင်အကုသိုလ်နဲ့လည်းဆိုင်ကုသိုလ်ရဲ့အကျိုးကိုလည်းဝိပါကအကုသိုလ်ရဲ့အကျိုးကိုဝိပါကကံတရားတွေရဲ့အကျိုးတွေကိုဝိပါကဒါမို့ဝိသုံးမပြောရကံကံမဝတိလေသာဝဝိပါကပေါ့တိလေသာဝကံမဝဝိပါကဝလို့ဒီလိုပြောတယ်အဲ့တော့နားနဲ့နေတာကဝိပါကကအကျိုးတရား
ဘာဝကျင့်ပြုတဲ့ကုသိုလ်ကံအကုသိုလ်ကံတို့ရဲ့အကျိုးတရားဟုတ်တယ်။ဒါဒီကုသိုလ်ကံအကုသိုလ်ကံရဲ့အကျိုးတရားမှန်မှန်များကိုဝိပါကလို့ခေါ်သလားလို့ဤစီရှိတယ်။ဤစီရှိတယ်။ဒီဝိပါကဆိုတဲ့ကလေးကကုသိုလ်ကံအကုသိုလ်ကံရဲ့အကျိုးဖြစ်တိုင်းဝိပါကလို့ခေါ်ဦးတယ်။ဆိုတော့ ဒီနေ့ကနေမှာရှိတဲ့ယုတ်တရားတွေရှိတယ်။စကုပ္ပတာရ၊သောတာပတာရ၊ဂါနောတာရ၊ရှင်ဝတ္တာရ၊ကာယပတာရ၊အတာရယ၊ငါးခု။ဒီပတာရတွေအယုတ်၅ခုရဲ့အကြောင်းတရားကဘာလို့ဆိုကံလဲ။အဲဒီကံရောက်ဖြစ်တဲ့ကံစားယုတ်တွေကိုတော့ဝိပါကလို့ခေါ်လားလို့ဆိုမခေါ်ဘူး။တဲ့တဲ့လေးကိုဝိပါကလို့ခေါ်တယ်။သူတို့ကဒါဖြင့် ကံရဲ့အကျိုးမဟုတ်ဘူးလားဆိုဟုတ်တယ်ကံစားရုပ်တွေကကံရဲ့အကျိုးတွေပဲအကျိုးတော့မခေါ်တာဘူးဒီဝိပါဒဆိုတဲ့စကားလုံးလေးဟာကံနဲ့တူတဲ့ဟာမှခေါ်တယ်ခုနကကံစားရုပ်တွေကြတော့ကံနဲ့တူလားဆိုမတူဘူးဘယ်လိုမတူတာတော့ကံကအနန္တရာဟုတ်ကလား ကံကနန္တရာစေတနာကိုကံလို့ပြောတယ်စေတနာဆိုတာစေတသိက်နန္တရာကံစားရုပ်တွေကဘာဖြစ်ရုပ်တရားတော့ဟောရုပ်နဲ့နန္တမတူဘူးလေဟောပါလိမ့်မယ်ဒါကြောင့်မလို့အကြောင်းဖြစ်တဲ့ကံတရားနဲ့တူတဲ့ဟာကိုလည်းဝိပါကလို့ခေါ်တယ်မတူတာကြတော့မဟုတ်ဒါကဥပမာလေးတစ်ခုနဲ့စဉ်းစားကြည့်ရှင်းနေတာပဲ ပါဠိတို့ခလနမလို့အတိအဲ့ဒီအတိရဲ့ပါတဲ့အစိတ်ကလေးကိုဆိုင်လိုက်တဲ့အခါကျဘယ်နှမျိုးထွက်လာလို့ရှိစိတ်ကပါထွက်အမြင့်ထွက်အမြောင်ထွက်ပစ္စည်းတွေထွက်ရွက်တွေထွက်အပွင့်တွေထွက်အသီးတွေထွက်အဲ့ဒီချိန်မှာ အမြင်ဟာလည်းပဲဒီအစိတ်ကဖြစ်တာ။အညံ့ဟာလည်းပဲအစိတ်ကဖြစ်တာ။ပစ္စည်းလည်းအစိတ်ကဖြစ်တာ။အကန့်အခက်တွေလည်းအစိတ်ကဖြစ်တာ။အရွက်တွေလည်းအစိတ်ကဖြစ်တာ။အပွင့်လည်းအစိတ်ကဖြစ်တာ။အတိရလည်းအစိတ်ကဖြစ်တာ။အစိတ်ကဖြစ်တာဒီအများကြီးကိုအကုန်လုံးဖလားလို့ခေါ်သလားလို့ဆိုမခေါ်ဘူး။ ဒါလို့ခေါ်တာအကွင့်ကိုပြလို့မခေါ်ဘူး။နောက်ကမှအကျိုးရှိတဲ့ဒီစကားလုံးတစ်ခုပြောတာဟုတ်နော်။စဉ်းစားကြည့်ရမှာကိုယ့်ရဲ့မျက်မြင်မှာပဲရှိလို့ရှိ။အဲ့ဒါကြောင့်မလို့အခေကရာဆရာတွေကဒီနေရာမှာသူကဝိပက္ခဘာဝမပါဏနာအရူပဓမ္မနာဝေဒံဒိဝသနာ ဒီလိုကြီးတဲ့စာအဲဝိပက္ခဘာဝဆိုတာရင့်ချက်တဲ့အနေထားတစ်ခုကိုအပါဏံရောက်လာတဲ့အရူပဓမ္မနံနန္တရတသက်ရဲ့အဓိဝဆနာအမည်ပဲဝိပါကဆိုတာနန္တရတသက်ကိုတော့ခေါ်လို့ရတယ်ဘာဖြစ်လို့လဲအကြောင်းကံကနန္တရဖြစ်လို့သိတဲ့ကဖလားဆိုတာလဲအတိတသက်ကိုခေါ်လို့ရတယ်ဂျန်တဲ့အမြင့်ကိုဖလားမခေါ်ဘူး ပင်စီကိုဖလားမခေါ်ဘူးအကိုင်းနေတဲ့အရွက်တွေအပွင့်တွေကိုဖလားလို့မခေါ်ဘူးအတိတ်တည်းလို့လည်းဖလားလို့ခေါ်တာဒါဖြစ်လို့တူလို့အဲ့ဒီတော့ပဲဒီမှာတော့ကနန်ချင်းတူတဲ့အကျိုးတရားကိုလည်းဝိပါကလို့ခေါ်တယ်ဒါနဲ့မှတ်ထားပါအဲ့တော့ဝိပါကဆိုတဲ့အကျိုးတရားဒီနန္တရားကိုလည်းရှင်းပြပြောတယ် ကံရောက်ဖြစ်တဲ့ယုတ်တရားတွေကိုပြောချင်ကံစားရုပ်လို့ပဲပြောအောင်။ဒီပါဠိတော်ကြီးတွေမှာကံစားရုပ်ဆိုတဲ့အတုံးမှာဘာတစ်မျိုးသုံးလဲဆိုတော့ကတ္တတယုတ်ကိုခေါ်တယ်။ကတ္တတဆိုတာလုတ်ထားလို့ရတာဒီတဲ့ကတ္တတဆိုတာလုတ်ထားလို့ဘာကိုလုတ်ထားကံကိုလုတ်ထားတယ်။ကံကိုလုတ်ထားတဲ့အတွက်ကြောင့်ကံကထုတ်လုပ်တဲ့ယုတ်လို့ပြောကံစားရုပ်။
Era wibaka pesiyo sere tegalo nema wibaka sere nandiyari wu yinyone kandiyari chuchite nandiyari wu yinyone tabawa yeme tude wi tabawa yeme tude kudokan abudokan wiye baka chuchite nandiyari kolo tege ma kaya kame chuchite nandiyari wu baka pesiyo ก็ทำเป็นสี่เลยมั้งอาจจะลุกเป็นสี่ออกเยอะแยะเรียนว่าเช่นเดียวกันเลยเนาะเป็นสี่อ่ะสิครับเช่นสี่ที่สี่อินเนอร์ทรีคอร์ดิเจอร์สุดเป็นสี่อ่ะสิครับเช่นสี่นั่นแหละจังที่สี่นั่นแหละจังเดียร์ที่นั่นคือเดียวแล้วจุดเดียวกันเลยเว้ยที่ ก็เลยเป็นเสียได้คู่กันก็เลยเป็นเสียได้คู่กันที่เสียเราสุดเลยจะเอาเงินไปใช้หน้าพ่อพ่อเราเห็นเดียร์เรามาได้ใช้เส้นอะไรจีอาจจะตัดสุดอาเสียอาจจะตัดสุดอาเสียใช่ไหมจีจะเอาเงินไปกู้เงินเพื่อสร้างโรงพยาบาลจีเนี่ยเอาไว้จะเอาทองเงินเดินทางไปกู้เงินเนี่ย เอ้วิญญาณวิชาลุสิเดินขานาจังสิทธาเอาไว้จะเป็นเสียเดินขานาสวยเดินขานาจิวเดินขานาเป็นเสียวิญญาณนั้นสิเดินขานาจังสิทธาเนี่ยวิญญาณเป็นเสียนามรูปันแต่เจ้าวิญญาณจังสิทธาเนี่ยพอจังสิทธาจิวเจนแต่เจ้าวันลุโบราณว่านามา ปัจจุบันเราจำเสียไม่ใช่ฟัสคอสฟัสคอสไม่ใช่รูปคอสไม่ใช่ฟัสคอสเราตู้เย็นใช่ไหมจำไม่ใช่ตัวก็สเลสคอสใช่จำไม่ได้จำไม่ใช่แต่เช้ามาเราอะไรมาเราใช่กันเลยก็วันนี้เราไปยูโรก็ทำได้เนี่ยก็มาฟัสคอส ก็ดูว่าพันธุ์ไหนเราต้องชิลกันเยอะก็คอสเมสคอสเช่นเพราะฉะนั้นมันดีลคอสเมสคอสมาชิลอาจารย์เนี่ยจะดีสักตัวเดียวเดียวอาจารย์นำเช่นเดียวนำเช่นเอริเนียมาวิปากาลูที่นั่นเป็นปีชาวเมือง ชุดออกจากคุกนี่เนี่ยตัวจูเลียตัวนี้ดีหรอพิเศษเด็ดจูเลียไม่กูเชื่อตัวเจ้าเลียไม่เชื่อปะเอาวันนี้สั่งลิบิซีเลยมาวิปากาเป็นเสียอสุนิโยเนสัญญาฮอนนะเนาะเอ้ยอวิรมาเตอุเรปุโกรีดีเนี่ยชีวิตเซ็กซ์เซ็กโกเรมา วิเวสัยยุคคอวิปากาวิเวสัยต้องได้เนี่ยชอบคุชอากุตุเยจิวะคอนคุชเจนาริอากุตุเยจิวอากุตุเยจิวะวิเวสัยคอนคุกุตุเยจิวะเจนาริเอริลูวิเวสัย เสียชีวิตก็เรื่องมาบุญเสียชีวิตก็ได้ใช่ไหมเอริบุญเสียงานอะไรเสียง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 
ตะคู่แล้วไม่ผิดสู้ไม่ผิดสู้ไม่ตีนี่มาเอนเนอร์จีสรุปว่าสู้ตะคู่แล้วคว้าไล่ได้ใช่มั้ยเอนเนอร์จีเนี่ยเนี่ยแล้วที่ป้องสัมปะเอนเนอร์จีผิดเนาะที่ผู้ไปสิทธิ์เนี่ยมาได้เวเอนเนอร์จีชื่ออ่ะตัวก็ป้องสัมปะตัวมันสักกว่าวินญาณใส่สว่าตัวเนี่ยอยู่ชื่ออยู่ชื่อ
ကျွန်တော်ရေးစရာဒီကုလေးဖြစ်တာလားလို့ဆိုတော့မဟုတ်ဘူး။ဘာသာဝေနာတင်ညာစေရနာဧကကတ္တဇီဝိတင်ရိယမနတိကာရဆိုစေတသိက်ခုနှစ်ခုနဲ့တွဲရှစ်ခု။တွဲရယူနစ်ကရှစ်ခု။ရှစ်ခုအစုလေးကိုခေါ်။ဆက်ရောက်ပြောလိုက်တာလည်းစေတသိက်ခုနှစ်ကပါဠိနာ။အဲ့ဒီရှစ်ခုခွဲစိတ်လိုက်ရင်စပရိတ်တစ်ခုစီခွဲလိုက်လို့ဆိုပြတ်သွား။အင်္ဂါကြီးရှိပါလား။ ကာမလိုပဲတရားတွေချုပ်တာပေါင်းများစကရိယာတွေတရားတွေချုပ်တာပေါင်း၃မြောင်အေးဒီတဘာဝတရားတွေလည်းစုတင်ပါဆိုင်းနေနေချက်လာတာဝိပဿနာတွေဆိုင်းရဆိုင်ရာဝိပဿနာတွေပါဒီကုသိုလ်ရဲ့အကျိုးက အာဟိကုသလဝိပဿနာ၈ခုမဟာဝိပဿနာ၈ခုကာမကုသိုလ်နဲ့ပတ်သက်တဲ့အကျိုးတရား၁၆ခုရှိတယ်။နောက်ဇံကုသိုလ်နဲ့ပတ်သက်တဲ့ဒုပါဝဆရာကုသိုလ်ရဲ့အကျိုးတရားဖြစ်တဲ့ဒုပါဝဆရာဝိပဿနာ၅ခု။အရုပါဝဆရာကုသိုလ်ရဲ့အကျိုးဖြစ်တဲ့ဝိပဿနာ၄ခု။မေလိဝါရဲ့အကျိုးဖြစ်တဲ့ကိုယ်စိတ်တွေ့ကြတော့ တခါတည်းရဝိပါကလို့သုံးတယ်အမြဲတမ်းသုံးတာတော့ဖလားလို့သုံးတယ်။ဒါမျိုးလို့ဖလားလို့သုံးတာပေါ့။အကျိုးကြီးတဲ့အနေအထားတစ်ခုပြောပြတယ်။သူတော့အကျိုးနဲ့အကျိုးပဲဖလားဆိုတဲ့သံဃာတော်ကလည်းအကျိုးကိုပြောတာ။ဝိပါကကလည်းအကျိုးပြော။မဲဆင်းရဲ့အကျိုးကိုတော့ကိုယ်စိတ်နဲ့ခေါ်လိုက်ဖလားနဲ့ခေါ်။ရမရံဓာတ်ဝိပါကဆိုတဲ့သံဃာတော်နဲ့သုံးပါ။ ဒီပေါင်းလိုက်တဲ့အခါကျတော့ဥပ္ပစိတ်36ခုရှိတယ်။အဲ့ဒီဥပ္ပစိတ်36ခုရှင်သက်စေတသိက်တွေတွဲလိုက်။ဆံရဆံရစေတသိက်တွေပေါင်းပြီးတော့ပြောတာရှိရတဲ့အကုန်ထုတ်ပြောတာ။ဖြစ်တာအဲ့လိုဖြစ်တာမဟုတ်တစ်ခုစီတစ်ခုစီဖြစ်။စိတ်ကဘယ်တော့မှနှစ်ခုယူမဖြစ်ဘူးလို့မှန်။စိတ်နဲ့စေတသိက်ကတော့ယူနေခွဲ့။ စိတ်တစ်ခုနဲ့ဆံရဆံရတဲ့အနည်းဆုံးခုနှစ်ခုရှိတယ်။သို့သောစိတ်နှစ်ခုပေါင်းပြီးတော့ဖြစ်တယ်လို့ရှိတယ်။ဆိုပါတော့စကုဝဉ္ဇဉ်စိတ်နဲ့သောတာဝဉ္ဇဉ်စိတ်တွဲဖြစ်မှရှိတယ်။အချင်းတစ်ခုစီခဏတစ်ခုစီပဲဖြစ်လို့ရတယ်။သူတို့နှစ်ခုကဉာဏ်ရှင်လို့ဖြစ်တယ်။ဒါကြောင့်မို့လို့စာပေကျမ်းကနေမှာဆိုတာ ဒီဟာတစိမ့်ချမ်းနဲ့အသက်ရှင်နေတာ။နှစိမ့်နဲ့အသက်ရှင်တာမဟုတ်ဘူး။စိတ်ဆိုတာမိုမင်ထရီ။ဖြစ်ပြီးပြည့်အစဉ်ကလေးအခိုက်အတန့်လေးတွေခိုက်တန့်လေးတွေစိတ်တစ်ခုပြတ်သွားမှနောက်စိတ်တစ်ခုဆိုပေါ်လာနိုင်တာ။အစဉ်အတန်းကြီးပဲ။စိတ်ဟာလူတွေဟာစိတ်တစ်ခုတည်းနဲ့အသက်ရှင် ဧကစိတ်ကသမာယုတ္တစိတ်တစ်ခုတည်းနဲ့အသက်ရှင်နေတာ။ဧကလမောမှာမောင်းသွားတဲ့ကာယောဘိင်္ဂကာယာကနေပြီးတော့ကတ္တရလမ်းကိုဖြည့်နေတာဘိင်္ဂတစ်ခုလုံးဖြည့်တာတော့ဘိင်္ဂစိတ်ပိုင်းလေးပဲဖြည့်တာ။ဒီတိုင်းနဲ့မှာစိတ်ပိုင်းလေးပဲဖြည့်နော်။အစိတ်ပိုင်းလေးတစ်ခုပဲဖြည့်တယ်။ ကာလမှာမကြိုင်တဲ့အဖြစ်ကိုများမောင်းတယ်။တို့တူရဲ့လူတွေဟာအသက်ရှင်နေတယ်ဆိုတဲ့နေရာ။ဒစိမ့်နဲ့အသက်ရှင်နေတာ။ဒစိမ့်ကြီးဒစိမ့်ကြီးဒစိမ့်စိတ်တစ်ခုပြီးစိတ်တစ်ခုပြီးလို့ပေါ်နေတယ်။အဲ့ဒီပေါ်နေတဲ့စိတ်တွေဟာရှင်သက်စေတဲ့စိတ်တွေနဲ့တွဲတွဲပြီးတော့အချင်းချင်းအပြန်အလှန်အကျိုးပြုနေရတယ်တဲ့။ ဒါကြောင့်မို့လို့ဝိပါကပစ္စယောဆိုတာကုသိုလ်အကုသိုလ်ကိုကြည့်မယ်ဆိုရင်အကျိုးတရားပဲအပြန်အလှန်အကျိုးပြုတာကိုကြည့်မယ်ဆိုရင်အပြန်အလှန်အကြောင်းတရားတွေဖြစ်နေကြတယ်။တကူကအကြောင်းဖြစ်ရင်ကျမ်းစာတွေကအကျိုးပြုလို့ဆိုလို့စိတ်တစ်ခု။အဲ့ဒါကိုပဋ္ဌာန်းပစ္စယနေရတာပါဠိတော်မှာဝိပါကပစ္စယောတိ
Vipaka sadaro kana arupino enya menya vipaka pisenya piseno. Vipachete kana leva. Kana jaya vipaka sada nane veta saidentro. Vipachete kana leva sada babio rado vinyane kana ka vipase dodane chambu. We are not a river say machine that we are not Kenya, we were saying machine at Kenya. Janet, think Harabu said, we were saying machine, I did see the big day. Oh, all I did, Kaja. Nakana, we love it. So I look, you need it than a second when you say religion, eh? Second when you say that we were saying religion. Any second when you say, Net Shinjo, you chill at it, see the nigga. We didn't leave up with Nakana. Then ya said the day up in Yakana. Janet Pataku, see the Nadu, Ekekada, see we didn't do, Melody Tarago, think Harakana. All I can I leave up Nakana leave up. Any Nakana leave up the We betrayed it, Nakana Levadi. In Yamanya, a pian and lamb. We back up this in a we back up this year at that age. This year, Ubaka called Jesus you did it. Now, Yora. Second, when you say Gringa, the duty go Jesus you go, Melosi. Hatha, we are not in Yam, see another Ekega. See, we didn't get it, but then they got absolute. Said they cannot, though, why would Jesus do it? Said they can't go to Jesus. I thought they had Jesus, we forgot that they had Jesus. That's your we forgot that they said, I'm your idea. We forgot that Judas or an Alabida. We forgot that they said, I'm your name. We bakai at the body with Chia. We just say they are. Niro taha tanda awa. We just say they are. Ahama activity in Shi Rukya. Kandayari do kuduru akuduru. Tetanyanyan Shi Yahu. To Ajuliyahu. Shuba Ashoku Bama Machine. She wrote a mayahu, Kanye from Yaki, baby. So what? Kushi Ali, you know, Chimani Taujila. Chimani Taujila, you see. Do a sick at the pet. Manema Paula, a yak at the pet. Okay. And in Manema Paula, a yako. Do you from the land? Chana dong, piano yaka. Because if you go to the minute, my leg up for me, no shadow yet. Yeah, we better have for me. For yes, sir, little dama. Mama Kuruma, I shall name some machine yahoo. I don't mean some machine yahoo. Tanta, yin de nijare, yin am hobuno, yin de haupio. Little dama, tanda lava. Pratagarado, without you may take an aeroplane. Niru daha tanda bawina. Achomu came at the name that needed an Italian. We will say there, Achomu came with a name that. And you know, Jolly Adam, Chila, can you go yet in Latin? Mama Drew Genuia Mogu. Ganga, Pandila get that as a Latin. For you to do it, can I go on it? You may have a name, she will. Can you go in? All right. I will tell your mama, you let you watch it. Some may do a few on look it. Not a do a now look it. Not you can do a maze in it. Can you go in? Do you use other candy than I do a machine? So, you may have a name. In Yarra, Dana, he be a pianaro, can we have a walk? Forget our own, I don't know, we are.
ကျွန်တော်ကံတရားရဲ့ကံတရားရဲ့အကျိုးတရားဆိုတာကျင့်လို့ရတဲ့အရာမဟုတ်ဘူး။ကျင့်လို့ရတဲ့အရာ။ကံကဒုတရံခံလိုက်လို့ရှိရင်လူပဲဖြစ်တယ်။တိရိစ္ဆာန်တရံခံလိုက်လို့ရှိရင်တိရိစ္ဆာန်ပဲ။နိရောဓပါ။ဘာမှကျွမ်းအထုတ်မှုကင်းမဲ့ပြီးတော့တန်ကငြိမ့်နေတယ်လို့ပြောတာ။ ဘာမှပြောရှာမှုကင်းမဲ့ပြီးတော့ငြိမ့်နေတယ်တော့။မနေ့မှအရေးပေါ်နေတာမျိုးလို့။သို့မဟုတ်ပကြီကားကြက်ထဲကရုပ်ပုံသွား။သို့မဟုတ်ဓာတ်ပုံရိုက်ထားတဲ့ရုပ်ပုံသွား။ငြိမ့်နေတာလေ။ဓာတ်ပုံကကြည့်ပြေမောင်မှာချင်းနေတယ်။ချင်းနေတိုင်းပဲ။ပြင်လို့မရဘူး။ဒါပဲကြံကြံတောင်းတာပြင်တော့မကမ်းမွေးမပါတဲ့ပြင်ကမ်းမွေးတတ်။ ဒါကတော့ပြင်လို့ရတဲ့ဆရာဒါကတော့အပေါ်ယံနေလို့လေဟုတ်ကဲ့တကယ်ကတော့ပြင်လို့ရတဲ့အဖို့ဘဝဝတိုင်းငြိမ့်တဲ့အဲ့ဒီသဘောကိုပြောတာနိရုဒ္ဓဟာတဏ္ဍဘာဝဝိပဿနာအားထုတ်မှုကင်းမဲ့ပြီးတော့ငြိမ့်တဲ့နေတဲ့ဘောရှိတယ်အဲ့တော့ဝိပဿနာငြိမ့်တဲ့နေတယ်ဆိုလို့ရှိရင်ဝိပဿနာရှင်းနေတဲ့စေတသိက်တွေကရောမငြိမ့်လို့ဖြစ်မလား အကြောင်းတရားဖြစ်တဲ့ဝိပဿနာဉာဏ်လိုက်ပြီးဆိုရင်ဉာဏ်ဓာတ်တွေရောမဉာဏ်ရပြီဘူးလားမဉာဏ်ပါတယ်အဲ့ဒါကြောင့်လို့ထေရကရာဆရာကြီးကရှင်းပြတာနိရုဒ္ဓဟာတဏ္ဍဘာဝိနနိရုဒ္ဓဟာတဏ္ဍဘာဝယဥပကာရကတအကြောင်းတရားကအာထုတ်မှုကင်းမဲ့ပြီးတော့ဉာဏ်သက်နေတဲ့အနေထားကြောင့် ကျန်တဲ့ရှင်သက်တဘာဝတရားတွေကိုလည်းအာထုတ်မှုကင်းမဲ့ပြီးတော့ဉာဏ်သက်သွားအောင်။ဒါမှမဟုတ်နိုင်ရုံကြီးဖြစ်မှာပေါ့။ဒီကောကဉာဏ်ကတော့တုတ်နေပြီးပေပေါင်းလို့ရ။ရပါလား။ရပါ။ရဘူး။ဉာဏ်ဉာဏ်ချင်းကပေါင်းစပ်လို့ရမှာပေါ့နော်။အေးဝိပါကကနေဉာဏ်တရားတွေကိုအကျိုးပြုတယ်ဆိုဝိပါကပစ္စယောဆိုတာအဲ့ဒါပြောတာနော်။ဝိပါကပစ္စယောဆိုတာအဲ့ဒါပြောတာ။ တခြားအောင်ပြောရမှာမဟုတ်ဘူး။အာထုတ်မှုကင်းမဲ့ပြီးတော့ငြိမ်သက်နေတဲ့အနေအထားဖြင့်ရှင်သက်တရားတွေကိုလည်းအာထုတ်မှုကင်းပြီးတော့ငြိမ်သက်သွားအောင်။ကဲဒီလိုဆိုလို့ရှိရင်ဝိသေသိမှာရှင်တဲ့ဝေဒနာနဲ့ကုသိုလ်စိတ်မှာရှင်တဲ့ဝေဒနာတူပါဘူး။တူဘူး။ဝိသေသိမှာရှင်တဲ့ဝေဒနာကအာထုတ်မှုရှိရှိငြိမ်သက် ကုသိုလ်စိတ်အကုသိုလ်စိတ်မှာရှင်တဲ့ဝေဒနာကြတော့အာထုတ်မှုရှိတယ်လို့ရှားတယ်မငြိမ့်တဲ့ပုံဒီလိုဆိုလို့ရတယ်။အဲ့ဒါဘုသူကြောင့်ဒီလိုကြွပြချမ်းသာတော့တာတော့ဝိပါကတ္တိပဲ။ဟုတ်ကဲ့။ဝိပါကတ္တိတို့ပြောတာအဲ့ဒါ။အဲ့ဒါကိုပထမမှာဝိပါကသဒ္ဒရောခန္ဓာအာလူပိနောအညမဉ္ဇဝိပါကပစ္စေနပစ္စယော ဝိပါကဝိပါကဉ္စရာရဲ့သတ္တရောခန္ဓာအာရုပိနောနံခန္ဓာဒီဘာတို့ဟာအညမညာအပြံအလံဝိပါကပစ္စေနဝိပါကပစ္စယသတိဖြင့်ပြေဥပပါရတောရေလူပြုတတ်ပါ၏တော့ဤ။အော်အပြံအလံ၆ခုပြုတယ်။အပြံအလံ၆ခုပြုတယ်ဆိုတာသူကနေတဲ့လုံးကျန်တဲ့နေတဲ့စိတ်နေတဲ့အောင်လို့ အပြာလာဆိုတဲ့ကံကဘာပြောတာခန္ဓာကစိတ်ဝိညာဉ်စိတ်ကလေးတစ်ခုကိုနားလည်ရင်ခြံတာလေးကုံနာစိတ်ဝိညာဉ်စိတ်ကလေးကဝိပါကပစ္စယဆိုလို့ရှိရင်ခန္ဓာဝေဒနာသင်္ညာစေဒနာဧကကတ္တဇီဝတေတ္တိယမနတိကာရလို့ဆိုတယ်တာဝစိတ်ကသာတာနာစေတသိက်ခုနှစ်ခုတနည်းအားဖြင့်ပြောရင်နာခန္ဓာစေတသိက်သုံးပါးဝိပါကစိတ်ကဝိညာဉ်နဲ့ခန္ဓာ ဝိညာဉ်နဲ့ခန္ဓာလေးကိုပစ္စည်းယူကျန်တဲ့နေခန္ဓာသုံးပါးပစ္စည်းယူမှာနေတဲ့အောင်တော့ကျန်တဲ့နေခန္ဓာသုံးပါးကိုပစ္စည်းယူလို့ရှိရင်ဝိပါကစိတ်ကလေးကစိတ်ကိုဝိညာဉ်စိတ်ကလေးကဖြိုးတရားဖြစ်တယ်။ပြန်လာနှစ်ခုကအကြောင်းဆိုရင်ခန္ဓာ၄ပါးထဲမှာနှစ်ခုကအကြောင်းဖြင့်ကျန်တဲ့နှစ်ခုကအကျိုးဒီလိုပြောတယ်။အဲ့တော့သူယေရှုပြုတာဘာလို့ဆိုရင်မြေတဲ့အောင်ယေရှုပြုတာပဲ။
လောရှာမှုကင်းပြီးတော့ဉာဏ်တက်နေတယ်အဲ့ဒါလောရှာမှုကင်းပြီးတော့ဉာဏ်တက်နေတဲ့လောဘတရားတွေဟာအပြန်အလှန်လောရှာမှုကင်းပြီးဉာဏ်တက်နေတော့ထောက်ကိုပြုနေကြပါတယ်ဒါကဝိပါကပစ္စယောလို့ပြောတာကာလဝိပါကနဘုဒ္ဓနဲ့မဆိုင်ဘူးဝိပါကဘုဒ္ဓနဲ့မဆိုင်ဘူးနော်ဝိပါကပစ္စယောရဲ့အတိတ်ကအာဟုပြောလောဘတရားတွေဟာအချင်းချင်းအပြန်အလှန်ထောက်ကိုပြုနေတယ်ဆိုတော့ပြောပြ ဒါကပဋ္ဌာန်းဝိသယနေရတာဒါတော့ပဲဟောတာဒါပေမဲ့ဝိပါကပစ္စည်းကဒီဝိသယစိတ်တွေကဒါတော့အပြန်အလှန်ထောက်ကိုပြုယုံလာလို့ဆိုမဟုတ်ဘူးအကျိုးတစ်ခုဖြစ်လို့ရှိသေးတယ်အဲ့ဒီဖြစ်လို့ကတော့ပစ္စည်းနေရတာမှာမဟုတ်ဘူးပညာဝါဒပဋ္ဌာန်းပါဠိတော်ကြတော့ဟောတာ ဝိသေကိဖြစ်လာတဲ့အခါဝိသေကိတိုင်းတော့မဟုတ်ဘူးခုနပြောတဲ့စကုဝဉ္ဇဉ်စိတ်သောတာဝဉ္ဇဉ်စိတ်ကာနဝဉ္ဇဉ်စိတ်ဇောဝဉ္ဇဉ်စိတ်ကာဝဉ္ဇဉ်စိတ်ဆိုတယ်တတိယပါတဲ့ပုဂ္ဂိုလ်ရဲ့ဝေါ်ရတာနဲ့ပြောမယ်ဆိုရင်ဝိပင်္စ၃ဉ္ဇဉ်စိတ်ဝိပင်္စဆိုတာ၅ဉ္ဇဉ်လို့ပြောတယ်နော် ဝိပ္ပစ္စသာ၅ဉ္ဇဉ်လို့ပြောတယ်နော်စကုဝဉ္ဇဉ်စိတ်ကနှစ်ခုရှိတယ်သောတာဝဉ္ဇဉ်ကာနဝဉ္ဇဉ်ဇောဝဉ္ဇဉ်ကာဝဉ္ဇဉ်နှစ်ခုရှိရှိလို့အလုံးပေါင်း၃အဲ့ဒီစိတ်၁၀ခုဖြစ်လို့ရှိရင်အဲ့ဒီ၁၀စိတ်၁၀ခုကစိတ္တစာရုပ်ကိုမထောက်လို့ဘူးသူတို့မထောက်လို့နိုင်ဘူးနောက်အရုပဝိပ္ပလေး၄ခုလို့ဆိုအရုပဘုံမှာဖြစ်အရုပဆိုတာ ကျုပ်ကင်းမဲ့ပုံကျုပ်မရှိတဲ့ပုံကျုပ်မရှိတဲ့ပုံမှာဖြစ်တဲ့ဒီစိတ်ကလည်းပဲကျုပ်ကိုထုတ်လို့ဘူးထုတ်စရာတော့မရှိဘူးအဲ့တော့ကျုပ်မရှိတဲ့စရာတော့ဖြစ်အောင်ကျန်တဲ့ဝိပ္ပစိတ်တွေကျတော့စိတ်ကစားရုပ်ကိုထုတ်တယ်တဲ့ကျန်တဲ့ရုပ်တွေကသူတို့ဖြစ်လာတာနဲ့တကယ်နဲ့စိတ်ကစားရုပ်ကိုမွေးဖွားပေးလိုက်တယ်စိတ်ကြောင့်ဖြစ်တဲ့ရုပ်တွေမွေးဖွားပေးတယ် စေကြောင့်ဖြစ်တဲ့ယုတ်တွေကလူမမြင်ရတဲ့ယုတ်တွေကပါတော့စေကြောင့်ဖြစ်တဲ့ပထဝီရှိတယ်စေကြောင့်ဖြစ်တဲ့ပထဝီကိုဘယ်လိုခံမှန်းလို့ရလဲနတ်ချောက်တဲ့ကချင်းနတ်ချောက်တဲ့ကမှာအေးအနာတမီတို့သိက္ခာဆရာတော်ကတော့တမျိုးပြောရင်ကြောင်းတယ်ဘုရားရဲ့ပြည့်မှန်နေတဲ့တမျိုးပြောနေတာနော် ကျွတ်သားအားလို့ပါလို့ပြန်ပေါ့ကျွတ်သားရဲ့အားလမ်းလျှောက်တဲ့အခါမှာရှေ့ကိုကြားတယ်ဆိုတဲ့အခါမှာခြေတော်မပြောက်ဘူးလားပြောက်တယ်နော်နောက်ခြေတော်ကြွတော့မယ်ဆိုရင်အဲ့ဒီခြေတော်ကိုအောက်မချဘူးလားချဘူးပါပါဒီညောက်လိုက်တဲ့အချိန်ဘယ်သူကနေပြီးတော့ညောက်လို့ရအောင်ညောက်မှုကိုထုတ်လုပ်တာလို့ဆို စိတ်ကတော့ကြောက်တော့ဒီကြောင်းကိုလှောက်ရှားအောင်ဘယ်သူကထုတ်လို့စိတ်ကထုတ်လို့အဲ့ဒီမှာခြေတော်ပြောင်းလိုက်ပြီဆိုတဲ့အချိန်လေးမှာဓာတ်ကြီးလေးပါတယ်မှာဘယ်သူလေးပိုးလာသူကဓာတ်ကြီးလေးပါဘယ်တော့မှမဖြစ်ဘူးအတူဆုံးလုပ်တယ်ခြေတော်ပြောင်းလိုက်တဲ့အချိန်မှာဘယ်သူတည်းတည်းရော့သွားအာဝရတ္တိရော့သွားဒါလူမသိဘူး သူတွေများလာတော့အေဇောဒနဲ့ဝါယောဒများတယ်။ပူနဲ့လေရောက်တော့ပေါ်မြောက်တဲ့အားလား။ဟုတ်ကဲ့။ဟုတ်တယ်ဗော။ဒေညာကြီးအပေါ်တက်တာအင်းကြီးရဲ့အပူနဲ့လေအားနဲ့ဆက်ပြီးတက်သွားတာမှန်ပါလား။ဟုတ်ပါဗျာ။ရှင်းအောင်ပြောင်းလိုက်တဲ့အခါမှာပထဝီကနဲ့အာဘောဒကရော့သွားပြီးတော့အေဇောဒနဲ့ဝါယောဒကတိုးလာ။ ตะคู่ก็ช่อไล่ไปตะคู่เนี่ยไปแล้วแต่ครั้งเนี่ยเฉียดเอาเนี่ยยอกแต่แกเปลี่ยนช้าไล่ไปเสร็จแล้วครั้งเนี่ยก็น่ะปฐวีเนี่ยอาโบกะมะยาดาไปแล้ววายอเนี่ยตีซ้อก็ยอกไปเอ้อหลุยอกจิตินีย่อจิตินีลงไปอ่ะบรรดาลงไปแล้วสุไส้ก็ลงไป
哦，不就为啥我这种话要用？谁敢承受你的皮包事业？大家伙说，谁就是不承受，谁就是阿婆，谁就是地主，谁就是阿婆。像你这话的，将你话讲起，干娘起来是的，不如要起来是的，阿婆讲起来是的，谁讲起来是的？但你这话，那个不要来，不要来，吃来，留你来吃。你在你这话，不如要起来，那都是呢。 谁讲骗他？一个人家的股票，年了有个股票，阿当，阿当表演了，阿当，那都是一些人家表演，阿当偶尔去，然后，交上的股票，交上伢子，好个，谁说的？你敢讲？ 世界都跳出，但我们讲的，但出版，这不能，不过一个实验嘛，都是白马讲我们要个形式。哎，世界，他讲，但那个嘛，米拉的来的，三年表面可能，但欧里的表面三年表面是不行，有的也当然嘛，干不啥不处理是啥事，干两处的处理的。 啊，咱现在的人嘛，干么子不抽烟是啥事？干么子不抽烟？俺们干么子不抽烟个？俺们阿拉人不抽烟，吸烟阿拉人不抽。咱们叫人吸烟阿拉人不抽。俺们嘛，谁就是不抽烟？谁讲起来的不抽烟个？俺们不抽，吸烟的抽烟阿拉人。谁就是不抽烟个？那叫阿妈阿妈先不。 谁就是不抽烟的，骂人；干么子不抽烟的，骂人。哎，骂人还那苦带来的，这种难吃了。干么子不抽烟，谁就是不抽烟，今天苦帮上来的，难吃了。哎，我这位说来他阿妈好呢呀，哦，干么子不抽烟说，干啥呢？那你为啥来？这苦嘞？哎，我是刚交流的，谁呢？ 就阿有料理吧，你跟我嘛都想那味哦，抵抗来的，阿当说了出来了，哦，但他有没啊？谁讲出来是的，大家有啊？阿当厉害，谁讲过了啊？阿当是不能不得了，真个你嘛，比如新疆，干么子不抽烟的，谁都在不抽，今天可以再看不讲，阿当说了出来，今天嘛干么子不抽烟，你也得。 说不清的，阿当个秘密不出来。谁就是不抽烟个，伢内个现在阿当秘密不出来。所以话说，路边话，悄悄当然骗人，阿当都没有出来。对，都是一句话。哦，阿当没有说过，我来看，阿当都没有几个看，阿当谁个亲戚啊？你难过听一段，没有说过，再叫人阿当拿不出来。 找不到阿姐，难不出来。哎，没找到我嘞，找谁对嘞？看见偶然，难不出来，喏。哎喽，干么子有谁就啥有，干娘吃点啥呢？谁讲吃点？不抽一天，那苦，谁干的？他那边的，这就叫了。你在那我那五百岁的啥嘞？三亚三亚有那里个超多嘞，都吃点干嘛？三亚有点嘞。 不抽奶奶，五百一嘛，五百四个，十来个不行。现在这个啊，阿龙有不抽咖啡机，有不吃些奶奶的机，这个啥有不吃些奶奶的机。哎，到底五百四个吃些的，谁就是有嘛的五百个，到底有没有？五百四个出来的，谁就是有的。 俺们都是个抽的，谁个啥有咯？经常蛮好过，也好些。啊，我都是个抽的，谁个啥有咯？经常都下蛮蛮好过，年年在在跟里边拼命嘛。而且说，你都是个啊，你有大哈，当个是吧？俺全部见面的，认得的多。俺全部见面的，认得的多，是的，这样个。 这个出路的就这样的，阿全部见面就认得的，他就会出马虎，代表。
ဒီဝိပါကတရားဆိုတာဒါကိုယေရှုပြီးတော့ပြောတာပါပဋိသရေအချိန်မှလည်းကမ္မဇယုတ်တွေနဲ့ရှင်တွဲပြီးတော့ဖြစ်တာရှိတယ်ပဋိသရေအခိုက်မှာဆိုလို့ရှင်ပဋိသရေစိတ်ဒီဝိပဿနာအဲ့ဒီဝိပဿနာရှင်တွဲပြီးတော့နားလေကမ္မဇယုတ်တွေရှိတယ်အဲ့ဒီကမ္မဇယုတ်တွေနဲ့လည်းပဲအများအားအကျိုးပြုနေကြတယ် ကျူလူဖြစ်ပြီဆိုလို့ရှိရင်အများအားကျေးဇူးပြုဖို့ဆိုတာရှိတယ်ကျေးဇူးပြုတာကိုပဲပစ္စယောလို့ဒီနေရာမှာပြောတာပါဟောဒါဝိပါကပစ္စယောဆိုတာဒီသဘောမျိုးပြောတယ်ပညာဝရမှာတော့ဝိပဿနာကုသိုလ်လားအကုသိုလ်လားအနာဂတလားလို့ဆိုတော့သုံးမျိုးခွဲတဲ့အဲမှာပြရကတာ အဗျာကတဆိုတဲ့အဓိပ္ပာယ်ကဘာကိုပြောလဲအဗျာကတဆိုတဲ့အဓိပ္ပာယ်ကကုသိုလ်လို့လည်းမပြောဘူးအကုသိုလ်လို့လည်းမပြောဘူးတခြားနာမည်နဲ့ပြောမယ်ဆိုတဲ့အဓိပ္ပာယ်နော်အဗျာကတရဲ့အဓိပ္ပာယ်ကဗျာကတဆိုတာထုတ်ဖို့ပြောဆိုအဗျာကတဆိုတာထုတ်ဖို့မပြောဘူးကုသလဆိုတာထုတ်ဖို့ပြောတယ် အာဇာကတကြတော့ကုသလာလို့လည်းထုတ်မပြောဘူးအကုသလာလို့လည်းထုတ်မပြောဘူးဝိပါကလို့လည်းပြောလိုက်တယ်ဟောတာကိုကြည့်ကုသလာလို့လည်းမပြောဘူးအကုသလာလို့လည်းမပြောလို့အာဇာကတကခေါ်တယ်နော်ဒါပေမဲ့ဒီပါဠိတော်မြတ်စွာဘုရားကဘုရားမှာခေါင်းကြံကိုဟောတော်မူနေဆိုတဲ့အချက်တရားဓမ္မတွေကိုအသုံးပြုတိက္ကလို့ခေါ်တယ် တရားဓမ္မတွေကိုနှစ်စုပြုတာကြတော့ဒုက္ခကိုခေါ်တိက္ကဆိုတာတိဆိုတာသုံးကဆိုတာအပေါင်းပမာရီကတော့တိက္ကကိုတိတ်လို့ပြောတယ်တိတ်ဆိုတော့ကတ်တဲ့တိတ်တွေနဲ့ရောပေါ့ဒုက္ခကြတော့ဒုက္ခဆိုရိုက်တဲ့ဒုက္ခနဲ့သွားရောနေဆိုလိုတာကတိက္ကဆိုတာသုံးလို့ရှိဒုက္ခဆိုတာနှစ်ခုတည်းရှိတယ်ဒီလိုဆိုလို့ instead of three, instead of two, နှစ်ခုတစုသုံးခုတစုအဲ့ဒီမှာမြတ်စွာဘုရားကဓမ္မကိုသုံးခုခွဲလိုက်တယ်ကုသလဓမ္မအကုသလဓမ္မအလကဓမ္မလို့သုံးခုခွဲတယ်အဲ့သုံးခုခွဲလိုက်တဲ့အချိန်မှာဝိပါကဆိုတာအဗျာကဓမ္မဒါဟုတ်ဝိပါကကုသလကုသလဘာဝေနအာကတိတာ ကုသလအကုသလလို့မပြောဘဲနဲ့အညာဘာဝေနကတိတာတခြားနာမည်ဖြင့်ပြောအပ်တဲ့တရားဆိုတခြားနာမည်နဲ့ပြောတဲ့တရားလို့ဘယ်လိုဆိုလဲအဲ့တော့ဝိပါကဆိုတဲ့နာမည်နဲ့ဟောတဲ့တရားပါအမြဲတမ်းဓမ္မကိုအမြဲတမ်းသတ္တဓမ္မသာဝိပါကပစ္စေနပစ္စယောလို့ပညာဝရမှာဒီလိုဟောတယ်အမြဲတမ်းဓမ္မတစ်ခုဒီအမြဲတမ်းဓမ္မတစ်ခုအာ ဒီနေရာမှာအရာကတဆိုတာကဝိပဿနာတစ်မျိုးလဲကိုအရာကခေါ်တာမဟုတ်ဘူးကရိယာစိတ်ကိုလည်းအရာကခေါ်တယ်ကုသိုလ်အကုသိုလ်မဟုတ်တာလည်းရှိတယ်ဝိပဿနာရှိတယ်ကရိယာစိတ်ရှိတယ်နောက်ပြီးတော့ယုတ်တရားလည်းရှိတယ်နောက်ပြီးတော့နေတာလည်းရှိတယ်ဟောပရမတ္ထတရားလေးပါးကိုကိုအောင်လုံးလိုက်မယ်ဆိုရင်ကုသလကကုသိုလ်မှန်တယ်ပါသွားပြီ အကုသလဓမ္မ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 အကုသလဓမ္
Iko kando tenganan kanana. Panjagata vipaka pise na pise on. Vipaka vyagata jete kanda takudi kanda tomu a. Panayore sadaro kanda haruti noe. Nankana lekudera takuga pise diaswe. Takuga jaudia tanarevo tana tomu jete. Tayo kanda ikada kanada.
วิปากะก็สิถ้าในนั้นสมมุติตันตมุฏฐานะเนี่ยสัพพุปปานะไอ้วิเวกสิกะชุบลงไล่เนี่ยศีลสารยุติกูบาวิปากะตัดนี้เจตสุจุเลยปริตริไข่มาสมมุติกรรมสายุติกูบาเจตสุจุเลยอ๋อเปญานะเจตสุจุติจ้ะแล้วเมษวะพระอ่ะ ကျမ်းပါဠိတော်ထဲမှာဟောတဲ့ဝိပါကလို့ဆိုတာဒုက္ကန္တမှာဖြစ်နေတဲ့ဝိပဿနာကြောင်းပြောတာလို့ဒီလိုမှာအဲဘုန်းကြီးတို့ရဲ့တရားတရားတဏ္ဍာမှာအခုအားလုံးချုပ်ပြီးတော့ပြောတာဝိပဿနာ36ခုလို့ပြောတာနော်အဲဒီ36ခုလို့ကိုယ်ပိုင်ရရှိတယ်လို့မအောင်မင်းနဲ့စာရဲပဲရှိတာကိုယ်တဏ္ဍာမှာအခု ရည်သိစိတ်ဆိုတဲ့စကုဝဉ္စိတ်ရှိ ਉਹ လားရှိတယ်။သောတာဝဉ္စိတ်၊ဇာတိစိတ်အောင်မဖြစ်ဘူးလား။နန္တိစိတ်ရှိပါတယ်။ဒယတိစိတ်ရှိပါတယ်။အေဖြိတိစိတ်။ဒါတွေကတော့ဖြစ်နေတာသိကြတယ်။ဟုတ်ကဲ့။နေစိတ်ကိုင်းကြည့်လိုက်တာနဲ့ဉာဏ်သိစိတ်ကလာပြီ။နားဆွလိုက်တာနဲ့ဇာတိစိတ်ကလာပြီ။နှာခေါင်းထဲမှာအနံ့ရတာနဲ့အနံ့သိစိတ် ရဲ့ရတာနဲ့နေရာနေရာသိစိတ်ခန္ဓာကိုယ်နဲ့တကူထိတာနဲ့ပဲဖြစ်ဖြစ်စိတ်ဟောဒီစိတ်လေးတွေကမိတို့ကသာကသန္တာသမားကံရဲ့ပုံရင်းကြောင့်ပေါ်လာတဲ့သဘာဝတရားတွေမျိုးထုတ်ရှားမှုသိရှိအထုတ်မှုရှိဘူးတို့ရဲ့ကိုယ်ပိုင်အထုတ်မှုရှိဘူးလို့ပြောတာနော်အထုတ်မှုမရှိဘူးလို့ကိုယ်ပိုင်အထုတ်မှုရှိမကြောင်းတရားကဖြစ်စေလိုက်တော့ပေါ်လာတာ ဘာမှမရှိသိဉ္ဇိတက်တဲ့တုရှားတာအပြောင်းလဲတာသူတို့ရဲ့တင်ကိုအပ်ဖြစ်ပြီးဒီမှာမရှိဘူးလို့ပြောတာနော်အထုတ်ကဘာမရှိဘူးကိုယ်ပဲအစွမ်းစားနဲ့ဘာမှမရှိဘူးကံရဲ့ပုံရိပ်တွေနဲ့ပေါ်လာတယ်တဲ့ကြီးအာယုန်လေးတစ်ခုကိုပေါ်လာလို့လက်ခံလိုက်တဲ့သံတေဆိုင်စိတ်ဒါလည်းဝိပဿနာစိတ်စုံစမ်းတဲ့တဏှိရဏစိတ်ဒီမိဘကောင်းတာ လက်ခံတာတို့စုံစမ်းတာတို့ဒါအလုံးလုံးတာမဟုတ်ဘူးလားဟုတ်ကဲ့မိတို့တာဟာဆိုသူ့အတူထွင်ပြီးတော့မှမရှိဘူးလို့ပြောဆက်ရုံလိုပဲဆက်ရုံလိုပဲကံရဲ့ပုံရိပ်ပဲဆက်ရုံဟာသူ့အတူထွင်ပြီးတော့မလုံနိုင်ဘူးခိုင်းထားတဲ့အတိုင်းဆင်းထားတဲ့အတိုင်းတော့ဖြစ်တယ်ဟုတ်ကဲ့ วิปัสสิกิยาเนี่ยဒီတိုင်းပဲအကြောင်းတရားထုတ်လုပ်တာနဲ့အတိုင်းဖြစ်တယ်ဒီဘုန်းကြီးတို့တွေရဲ့တဏ္ဍာမှာဝိပစ္စဝဉ္ဇဉ်30ဆိုတဲ့မျက်စိတဏ္ဍာတရားကိုလည်းပတ်သက်တဲ့စိတ်ဆယ်မျိုးဖြစ်တယ်အဲ့ဒါဝိပါကပစ္စယောပဲเนาะဝိပါကပစ္စယောတွေမှာ၄၀ကျုံတွေ့နေတယ်ဟာပြန်လာထောက်ကူပြုနေကြတယ်သံပရိစ္ဆိုင်စိတ်နှစ်ခုဖြစ်တယ် ဒါတွေကဘုန်းကြီးတို့တွေမှာနေစဉ်ဖြစ်နေတဲ့တရားတွေရှိတယ်။အဲ့ဒါတွေကဆရာဆရာစိတ်ဖြစ်ခိုင်းပါဆိုရင်ဝိပါကပစ္စယောနဲ့ပဲနေသွားကြတယ်ပေါ့ကုသဏ။နောက်တစ်ခုမဟာဝိပဿနာ။အိပ်ပြောင်းနေတဲ့အချိန်မှာကိုယ်ပရိသေရေနေခဲ့တာကမဟာဝိပဿနာ။ပထမမဟာဝိပဿနာနဲ့ပရိသေရေနေခဲ့လို့ရှိရင်အိပ်နေတဲ့အချိန်မှာပထမမဟာဝိပဿနာနဲ့အိပ်တယ်ပေါ့ ဘုံစိတ်ကိုခေါ်တယ်။ဘာဝိသေရှိခုလုံးတော့ရှိတာမဟုတ်ဘူးအဲ့ဒီလေဆိုပရိသေရေနေတဲ့စိတ်ကိန်းနဲ့ပဲနေတယ်။သို့တော့ဘောဓိခါမှာဖြစ်လာလို့ရှင်ဘာဝိသေရှိခုလုံးမဖြစ်တဲ့ပေါ့။အဲ့တော့ဘုန်းကြီးတို့တွေရဲ့တဏ္ဍာမှာဖြစ်နိုင်ခွင့်ရှိတာဘာတွေလို့ဆိုလို့ရှင်အာဟုဒရာဝိသေရှိခုလုံးမဖြစ်တဲ့ပေါ့။အာဟိကုသလဝိသေရှိခုဖြစ်နိုင်ခွင့်ရှိတယ်။ မဟာဝိပဿနာဖြစ်ခုဖြစ်နိုင်ခွင့်ရှိတယ်။အားလုံးပေါင်းလိုက်တော့ပါ23ပေါ့။ဘုန််းကြီးတို့ရဲ့တဏ္ဍာမှာ၄၀ဘဝမှာဝိပါကပစ္စယောဆိုတာ၄၀ဆက်သုံးကိုပြောနေတာနော်။အေးဇာယဝီဆိုလို့ရှိရင်တော့ခဏကပြောတဲ့ဇမာဖြစ်နေတဲ့အခိုက်ဆိုလို့ရှိရင်တော့ရူပဝဆရာဝိပဿနာဖြစ်အောင်ပဲ။ရူပဇာယဝီရူပဇမာဖြစ်တယ်။
အာရုံဘာပုံရအောင်လို့အာရုံဘာပြမှာဖြစ်နေလို့ရှိရင်အာရုံဘာပြဆက်နေဖြစ်တယ်အဲ့ကျမှာကျမှာဒုသာရိနေနဲ့မဖြစ်ဘူးနော်အဲ့ဒီစိတ်ကြီးဒုသာရိနေနဲ့မဖြစ်ဘူးစိတ်ရှိစိတ်ကိုဝိသေသုံးနဲ့၆လို့ပြောပြီးမဲ့ကိုယ်တဏ္ဍာမှာရှိတယ်ခေါင်းနဲ့ပြောရင်၂၃နဲ့ဒုသာရိနေနေနေ့စဉ်နဲ့ညဝိပါကပစ္စည်းဆိုတာအဲ့ဒီ၂၃နဲ့စိတ်ကလေးကြီးဉာဏ်နဲ့ဖြစ်နေကြတာကို
ြင့်ဝိပဿနာကျင့်တယ်ကိုအောင်မြင်နေခြင်းလို့ message ဖြစ်ပြီးတော့မှပို့စိတ်ဆိုတာပေါ့ဆိုလို့ရှိရင်သတ္တဗာဖြစ်ရင်သတ္တဗတိကိုသက္ကရာကဖြစ်ရင်သက္ကရာကမိပို့စိတ်နာဂံဖြစ်လို့ရှိရင်နာဂံမိပို့စိတ်ဓာဏဖြစ်မှဓာတ်ပို့စိတ်ဆိုပို့စိတ်တွေကဆိုင်ရဆိုင်ရပုဂ္ဂိုလ်ရဲ့တဏ္ဍာမဖြစ်လို့ပို့စိတ်ဆိုတဲ့ဝိပါကစိတ်တွေလည်းဘုန်းကြီးတို့တဏ္ဍာမဖြစ်ဘူးဖြစ်ရင်လည်းသတ္တဗာဖြစ်ရင်သတ္တဗတိကိုပဲဖြစ်တယ်ဉာဏ်နဲ့ပို့ဖို့ဖြစ်သတ္တဗာဘဝကနေပြီးတော့တစ်စက်ဆက်သွားတော့သက္ကရာကမိသက္ကရာကဖြစ်သွားပြီဆိုရင်သက္ကရာကမိပို့ပဲဖြစ်တယ်သတ္တဗတိကိုမဖြစ်တော့ဘူးအဲ့ဒါဇာတ်နဲ့ပို့နေမတူတဲ့သဘောလေးတွေမှာဇာတ်ဆိုတာပထမဇာတ်ရပြီးရင်ဒုတိယဇာတ်တက်ဒုတိယဇာတ်တက်တတိယဇာတ်တက်သုတ္တဇာတ်တက်ပစ္စဝဇာတ်တက်အောက်ကဇာတ်ကပြောက်မသွားဘူးပြောင်းဝင်စားတယ်လေကားချက်လိုပဲလေကတဲ့ဟာအပေါ်ဆုံးဖြစ်ရောက်တာအောက်ဖြစ်ပြီးပြောက်သွားတာဟုတ်ကဲ့တက်လိုက်ဆင်းလိုက်တက်လိုက်ဆင်းလိုက်ဟုတ်လားအောက်ဆင်းရင်လည်းဒီလေကတဲ့ပဲဒီကဟုတ်လားငါးပြည့်ရှိတယ်ဒီငါးပြည့်ပဲပြောက်မသွားခိုးစိတ်ကြတာအဲ့လိုမဟုတ်ဘူးသတ္တဗံဖြစ်သွားတဲ့ပုဂ္ဂိုလ်တယောက်ဟာသတ္တဗတိကိုပဲပိုင်ဆိုင်တယ်။သက္ကရာကဖြစ်သွားတာနဲ့တကယ်နဲ့သတ္တဗတိကိုစိတ်ကဥမှာမရှိတော့ဘူး။သတ္တဗတိကိုဝင်စားလို့မရတော့ဘူး။သက္ကရာကဖြစ်ရင်သက္ကရာကမျိုးကိုပဲဝင်စားလို့ရတယ်။ဒါဖြစ်လို့ဆို quality ရင်တားกว่าတော့မတူဘူး။ဇန်နဲ့အလားတူမတူဘူးဒီဟာ။လောကပြောင်းလဲသွားပြီ။သတ္တဗတိမဲ့ရဲ့စွာယတ္တိနဲ့သက္ကရာကပဲရဲ့စွာယတ္တိတူရဲ့လား။မတူဘူးသက္ကရာမိတ်နဲ့စွိုင်းတတိနဲ့နာဂာမိတ်ရဲ့စွိုင်းတတိမတူဘူးအနာဂာမိတ်ရဲ့စွိုင်းတတိနဲ့ရတ္တမရဲ့စွိုင်းတတိမတူဘူးစွိုင်းတတိမတူသေးတဲ့ကြောင့်သူတို့ကထုံးလို့တဲ့အကျိုးတရားတွေလည်းမပြူကြဘူးလို့ပြောတယ်တစ်ခုစီတစ်ခုစီထုတ်သွားတယ်ထုတ်သွားတဲ့အတွက်ကြောင့်ရှင်းရှင်းဟာလေးကိုလက်ခံရယူသိမ့်ပိုက်ထားခြင်းမရှိဘူးတဲ့ဟောဒါကလောကုတ္တရာနဲ့ဇန်နဲ့မတူတဲ့သဘောလေးပေါ့ဇာဆိုတာတော့ဒုတိယဇာရရင်လည်းပထမဇာရှိတယ်ဝင်စားလို့ရလက်ကတိတို့ပဲယသောဘုရားဖြစ်ပြီးတော့မှလည်းပထမဇာဝင်စားလို့ရတာပဲလောကီဇာဝင်စားလို့ရတယ်ကျောဘုရားဖြစ်သွားပြီဆိုလို့ရှိရင်လောကီစိတ်တွေဘုရားသံဃာမှာမဖြစ်ဘူးလို့ထင်နေကြတယ်ဟုတ်ပါဘူးလောကုတ္တရာစိတ်ဖြစ်တယ်ဆိုတဲ့အချက်လေးကဘာမှမဝင်စားမှာနတ်သမားကဝင်စားမှာဖြစ်တာယသောဘုရားဟာဆိုပါစို့တရားဟောနေတဲ့အချိန်လူတွေနဲ့စကားပြောနေတဲ့အချိန်ဉာဏ်တွေကိုဆုံးမနေတဲ့အချိန်ဘာဆိုရင်လက်ကောင်အာရုံတန်မဟုတ်ဘူးအဲ့ချိန်အဲ့ဒီအချိန်မှာဘာစိတ်တွေဖြစ်တမန်လူတွေလိုပဲဖြစ်ဘာထူးလို့တရားမှာအကုသိုလ်စိတ်ရှိဘာထူးကုသိုလ်စိတ်မရှိဘာရှိလဲကရိယာစိတ်ဖြစ်တယ်ကရိယာစိတ်ဆိုတာကုသိုလ်အကုသိုလ်ကိုယုံထုံးလုပ်နေတာမဟုတ်ဘူးဘဝတခုမှာဆောင်ရည်ုံတက်တက်ပဲလို့ပြောတယ်เนาะအဲ့ဒီကိရိယာပဲဖြစ်တယ်သို့တော့ဘာနဲ့လားသရံတူလို့ဆိုကုသိုလ်နဲ့လားသရံတူလို့ပေါ့အကုသိုလ်ကတော့လောကမရှိဘူးအဲ့တော့မြတ်စွာဘုရားတဏ္ဍာမှာလောကီစိတ်တွေဖြစ်တယ်ဆိုတာအလောကီစိတ်တွေဖြစ်တာလို့မြတ်စွာဘုရားမျက်စိကွင်းကြည့်လိုက်တော့မြင်လိုက်ပြီဆိုရင်စက္ကဝိညာဉ်စိတ်မဖြစ်ဘူးပိစ္ဆကရဝိဇ္ဇာစိတ်တော့မဖြစ်ဘူးဖြစ်တယ်ဖြစ်မှပဲမြင်လို့ရမှာပေါ့နောက်ပြီးတော့သံဝေဆိုင်စိတ်ဖြစ်တယ်တဏှိရဏစိတ်ဖြစ်တယ်စကုဝိညာဉ်စိတ်ကိုသံဝေဆိုင်လို့တဏှိရဏလို့ဆိုတာပညာနဲ့ရှင်ရင်အေးတချို့ကအလွန်ကြုံတွေ့တယ်မြတ်စွာဘုရားတဏှာမှာဖြစ်တဲ့မြတ်စိတ်ကဉာဏ်နဲ့ရှင်တယ်လို့ပြောတာတွေ့ဖြစ်နိုင်ပါ့မလားဖြစ်နိုင်ဘူးစကုဝိညာဉ်စိတ်ကပဲဉာဏ်ရှိမလဲဒါတွေက automatic သူ့အတူဒီ process ကြီးကပြင်လို့ရတာမဟုတ်ဘူးဟုတ်လား။အာယုံတိုက်ဆိုင်လို့သဘာဝအားဖြင့်ဖြစ်တာ။ယသော်ဗျာ
ยศีเนี่ยเนี่ยไล่ได้เฉยมาเจตสารเราไปสร้างสิกขาตะกาฟังไปไล่เนี่ยยศีสกุเยสิกขาเนี่ยตามไปสร้างอะเนี่ยอายุหมดละขันธ์ไล่เนี่ยตันนิยะนะสงสัยเนี่ยองค์ก็สงสัยเนี่ยซ้อสุดเลยไข่กันเนาะยศสารอติญญ์มาเอเจนอติญญ์มาไอ้นี่เนี่ยมาอวิธรรมจังกันนี่มาเยี่ยทาละชิอารมณ์วิธรรมเต็มในปกติเลยเนี่ยหัตติจุปัสสัยสรจาวะมาจาวะไป อธิจุปัสสัยคือเนี่ยเนี่ยมาอภิธรรมจังกันนี่มาเยี่ยทาละชิอารมณ์วิธรรมเต็มในปกติเลยเนี่ยหัตติจุปัสสัยสรจาวะมาจาวะไปอธิจุปัสสัยคือเนี่ยเนี่ยมาผิดเด้อตัวก็หัตติจุปัสสัยน่ะเนี่ยเนี่ยมาผิดเด้อเออหัตติจุปัสสัยน่ะเตยาโหละเยชูผู้ผิดสิตางาริโหดียะหันน่ะเลยยะตันน่ะมาเลยเยชูผู้ผิดสิ แต่การเอาวิญญาณกุมารมาจีนตั้งแต่กายกรรมญาณภพเป็นมาญาณลุกเป็นหมดกายกรรมอารมณ์เนี่ยญาณชีวะชีวิตเนี่ยญาณออกไปผิดตั้งแต่ปุจิกรรมญาณภพเป็นมาญาณลุกเป็นหมดแล้วก็เปลี่ยนเนี่ยนึกผู้ฤมาเลยเป็นญาณชีวะชีวิตเนี่ยญาณออกไปตั้งแต่มโนกรรมญาณภพเป็นมาญาณลุกเป็นหมดญาณชีวะชีวิตเนี่ยญาณออกไป ฮัตติจุปัสสัยเปลี่ยนเนี่ยเฉยฮัตติจุปัสสัยผิดนี่แหละตะไคร้คลี้มาซะแล้วเนี่ยญาณบาวะมาบาปาติเกิดจากตะชู่เสียอะไรก็อภิธรรมเสียอะไรก็ฮัตติจุปัสสัยเสียตนะมันผิดรู้หรือไม่ทราบแกฮัตติจุปัสสัยมันผิดรู้หรือเปล่าจริงสักกุเวญญ์เสียยังไม่ผิดรู้หรือไม่ย่อยาไปอยู่ล่ะอ๋อครับ สักกุเวญญ์ใจโตตอนนั้นวิญญาณวิญญาณโตวิญญาณโตเนี่ยญาณบาตล่ะบาปูบาปาติด้วยจ้ะตัวรู้เนี่ยไม่ผิดรู้หรอกเจ้าเนี่ยสิเอ๊ะตะคู่ก็เปล่าแม้สักกุโตระกะนะสีวากายะဆိုတဲ့ဥပ္ပယေစိတ်ကြီးတန်သိဆိုင်တန်လီရဏဝုထောလို့ဆိုတာသစ္စာတော်ဝိဇ္ဇာနဲ့မနောတော်ဝိဇ္ဇာသုံးဖို့ဝုထောကကရိယာစိတ်စက္ကုတ္တရကနာစီဝကာယတန်သိဆိုင်တန်လီရဏတို့ကဝိပ္ပစိတ် อธิจุปัจจารสอเสสอเสขึ้นเนี่ยญาณเชียนให้ดูอีกโยมเนี่ยโตตลอดญาณปุพพิงกมันลุสุดาไม่เปลืองเก่งอ่ะยัสสาเนี่ยญาณผิดไปแล้วอธิจุปัสสัยผิดแต่ไข่คลีดาอธิจุปัสสัยมาญาณไม่ชินหาเสียวเนาะเปลืองผู้ผู้ด้วยยัสสาเนี่ยมาสัวละ ส่งกันจ้องตาได้เฉยๆว่าน้ำมาวัดมานี่ก็เนี่ยเนาะเปลืองวัดเนี่ยน่ะเนี่ยก็เปลืองมั้ยพ่อพี่รู้เลยเปลืองไม่เยอะล่ะวัดเนี่ยน่ะเออเปลืองมั้ยวัดเนี่ยน่ะบ่เปลืองมั้ยวัดขนาดจุเนาะยัสสาเนี่ยก็วัดเนี่ยน่ะมาหมดมั้ยเนี่ยไอ้นี่วัดคลีเนี่ยไล่ได้แต่การจ้ะไอ้นี่วัดมานี่ก็ตะคู่ต้องกว่ามาเปลืองมาจี้จมัดกว่าน่ะนี่อยู่ตัว ตามเนี่ยเล่นน่ะพี่ว่าผิดนี่ล่ะอ๋อบ่เนี่ยคือว่าชานะละสิล่ะที่วัดมาเนี่ยตะเชิงน้องอ่ะจมมาดีมาจมมาดีถ้าเจ้าว่าธรรมะนี่สึกาเปล่าแต่แม้โซเล่ตะคู่ชื่อแหละจมมาผิดเนาะเจ้าวินวินวัดสะเจ็งมาตะชู่ๆจมมาว่านี่วัดตั้งผิดน่ะเราไม่ใช่หูบ่ตลอดเนี่ยสอบเนี่ยเปียงน่ะล่ะไอ้ที่วัดตัวเนี่ยตะเชิงน้องอ่ะที่วัดมาเนี่ยตะเชิงน้องอ่ะจมมาดีกว่าล่ะสุเร อันนี้เนี่ยลูกเจ้าน่ะไอ้นี่เนี่ยเลยဆိုကြရညာမဖြစ်ဘူးလားဖြစ်ပါဘူးဝေမဉ္ဇဉ်လို့ပြောနေအပြုံးကြီးအာတိတ္တဘာနဲ့ပြောနေဟုတ်ကဲ့အဲ့ဒါကြောင့်မလို့အထက်ကတိကာဆရာတိကာဆရာရဲ့တိကာဆရာတူရဲ့အယူဆကျန်တဲ့ပုဂ္ဂိုလ်ကလက်ခံရဲ့ဆရာဘုရားရဲ့လုံးတရားမှာအတိဉဏ်ရှိရှိရှိတယ် อธิเจวะไส้ขึ้นเลยอธิเจวะไส้ไม่ขึ้นกันญาณขึ้นแค่ได้ဆိုဖြစ်လို့ဆုံးတယ်အဲ့ဒါဉာဏ်ဘုဘင်ကဉာဏ်နဲ့သူလူဖြစ်တယ်လို့ပြောတာမှာဟုတ်ပဲနဲ့ဉာဏ်ရှိသွားရှိတယ်လို့ပြောတာလေဟုတ်တယ်စကလုံးကိုသိချာနားမအောင်ဉာဏ်ဘုဘင်ကမှာဉာဏ်ရှိသွားရှိတယ်ဉာဏ်လူပြိုးတဲ့ဉာဏ်နောက်လိုက်တယ်လို့ပြောတာဉာဏ်နဲ့သူလူဖြစ်ရမယ်လို့ပြောတာမဟုတ်ဘူးเนาะအေးဒါကြောင့်မလို့ လောကမှာရှိတဲ့သဘာဝတရားတွေအချင်းအမြင်လေးဖြစ်တတ်တယ်မြတ်စွာဘုရားသံဃာကလောကီစိတ်တွေဖြစ်ဘူးလို့ဒီလိုအောင်းမိတတ်တယ်မြတ်စွာဘုရားကလောကီစံတွေကိုမဝင်စားဘူးလို့တချို့ကဒီလိုဖြစ်နေတယ်
ဟုတ်ဘူးမြတ်စွာဘုရားလောကီကနေဝင်စားတာပဲဘာဖြစ်လို့လဲဆိုတော့လောကီကမပြောနဲ့လောကီစိတ်တွေတော့ဖြစ်နေတာဟုတ်လားတာမန်နေတာမန်စိတ်ကိုတရားတဏ္ဍာမှာမဖြစ်တာအကုသိုလ်စိတ်မျိုးဖြစ်ဘူးကုသိုလ်စိတ်မျိုးဖြစ်ဘူးကရိယာစိတ်ဖြစ်တယ်ဇာတ်နဲ့ဝိပဿနာစိတ်ကတော့ပုံရိပ်တွေလေဒါဘဝရဲ့ကံကြမ္မာရဲ့ပုံရိပ်တွေကတော့လာမှာပေါ့ ကံတရားရဲ့အကျိုးလည်းမဟုတ်တာကြတော့ကရိယာစိတ်ပေါ့။အဲဒီစိတ်ဖြစ်တယ်လို့ဒီလိုသဘာဝတရားတွေကိုရှင်းရှင်းနဲ့မြတ်စွာဘုရားဟောကြားတဲ့အဓိပ္ပာယ်တရားတွေအခြေခံပြီးတော့အခုလိုပဋ္ဌာန်းနဲ့ပတ်သက်လာတဲ့ဝိပါကပစ္စယောဒီကနေ့အသေးစိတ်နားလည်ပြီးလို့ပြောချင်ပါတယ်။အဲဒါကိုဝိပါကပစ္စယောဆိုတာနိရောဓာဟတဏ္ဍဘာဝေနာ ဒီလိုဓမ္မတန်တဘာဝယဥပက္ခကတ္တအာထုံမှုကင်းမဲ့ပြီးတော့ငြိမ်သက်တဲ့အနေထားနဲ့မိမိနဲ့ကြွတ်ဖြစ်ပြီးတော့ဖြစ်လာတဲ့သောဝတရားတွေအာထုံမှုကင်းမဲ့ပြီးတော့ငြိမ်သက်သွားတဲ့အနေထားဖြစ်အောင်ကျေးဇူးပြုတတ်လို့ဝိပါကပစ္စည်းခေါ်တယ်လို့ဆိုတာဘောပေါင်းပြီးတော့မိမိတို့ရဲ့တဏ္ဍာမှာဖြစ်နေတယ်ဝိပါကသောဝတရားတွေကအပြန်အလှန်ယခုကဲ့သို့ထောက်ကူပြုပြီးတော့ ဆရာဆရာကြောင်းနဲ့ဆုံးတဲ့ဆုံးတဲ့မိမိတို့တဏ္ဍာမှာဖြစ်နေတဲ့တို့သဘာဝတရားတွေရဲ့ဖြစ်မှုတွေကိုစဉ္ဉ္စဉ်းစားပြီးသောတဘာဝတရားတွေပေါ်မှာအသိဉာဏ်တွေရောက်တော့နောက်ဆုံးမှာသောတဘာဝတရားတွေရဲ့ဖြစ်မှန်တွေပြည့်ပြည့်လက္ခဏာတွေအားလုံးကိုသိမြင်တဲ့ဉာဏ်ရတော့ကိုယ်စီကိုယ်ငါနိဗ္ဗာန်ချမ်းသာမြတ်မောပြည့်မှန်ကြပါစေကုန်။ ကေမိတ္တပုရသတ္တဝါများစွာသတ္တဝါများစွာဝိညာဉ်ကွာဝိညာဉ်ကွာခန္ဓာကြပါစေခန္ဓာကြပါစေသတ္တဝါများစွာသတ္တဝါများစွာဝိညာဉ်ကွာဝိညာဉ်ကွာခန္ဓာကြပါစေခန္ဓာကြပါစေဣဒ္ဓာယေဇံ ဒုက္ခပင်ငယ်စာမေတ္တာပုံနေပြုသင်္ကမမနောတရသိသမေတံပဝါယံပြုသုခန္တကမေတ္တာပုံနေပြုသင်္ကမစုပေါင်းပူအပ်မေတ္တာဓာတ်ကိုရောင်ယူပါဝင်ဝိလမင်းနဲ့ရောင်ယင်ရှေယုံပေါင်းဆောင်ရခြင်းကြောင့်သဗ္ဗေတံကျွမဲ့ဥဒုံလုံးလုံးများစွာသတ္တဝါတို့၏ မနောတရသည်ဉာဏ်ဖြင့်အေးကြီးမင်းသည်ရေစင်ကြီးပြင်းစင်ကလေးဟုသောယေအိုင်ကြီးအတွင်၌ဒုက္ခပင်ကသာစင်သာဝရအိညာဤသာတာယာပွင့်လန်းချမ်းသာဒုက္ခဒီဟုသောကုဘောတရာဇာဘန်တို့သည်ဟောလန္တဝန္တာရှင်မြူးဝုံလုံးလည်းရဲ့ဤမြူးဝဲကြုံဘုကွင်းရောင်ဖြစ်၍ဒုက္ခနေရာ၄ဟောင်းသည်တဲ့ရောရှက်သင်ပြန်ပီတိဒီဟုသောယန္တန်တို့သည် ပါဝါယံဒီကောင်းစွာမဲ့သွေးတိုင်းတိုင်း၍ရကြပါစေကုန်သည်။